အလုံးမင်္ဂလာပါရှင်ဆရာမင်းလူရဲ့ကုညီပြားစီဆိုတဲ့စာအုပ်ကလေးရဲ့အပိုင်းတစ်ကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်ကုညီပြားစီမင်းလူသူဒီရန်ကုန်မြို့လေတို့မရောက်ဖြစ်တာလားအနေငယ်ကြာသွားပြီသူအနေဖြင့်အကြောင်းကိစ္စမရှိဘဲမျိုးရဲလာလိမ့်မရှိအကြောင်းကိစ္စဆိုတာကလည်းမျိုးရဲကယုံတယုံယုံကိုတွားရန်တော်လကရုပ်ရှင်ကြည့်ရန်တော်လကကုန်လိုက်တွေမီနီမားကတ်တွေမှာပစ္စည်းဝယ်ရန်တော်လကစသဖြင့်ဖြစ်နိုင်သည်သူ့အဖို့တော့ဓာရီလုတ်ဆရာမလို့ကြီးရန်ကုန်မြို့နယ်ကရုံမြင့်ကနာကြီးများမှာသူနှဲ့ပါမှမဆိုင်သူတို့မြို့နယ်ကရုံကလေးကိုတောင်းအိမ်ဆောင်စုစင်းလုတ်ဖို့ကတခါနိုင်ငံသားစစ်စစ်ရေးကပျောက်သွားတော့ကတခါသားရောက်ဖို့သည်မြို့နယ်မှာရုံတင်နေသောရုပ်ရှင်ကားကြီးတွေကိုလည်းတကူတကအသွားမကြည့်နိုင်ပါသူတို့စီကရုံကလေးကိုလာပြသည့်အခါကြည့်ချင်းကြီးဒါမှမဟုတ်ဗီဒီယိုရုံတွေမှာပြသည့်ကားတွေကြည့်လိုက်လျင်ပြီးသည်ကုန်းတိုင်းကြီးတွေမီနီမားကတ်တွေဆိုတာကလည်းပတ်စံပေါ်ပေါ်သုံးနိုင်မှဝင်လို့ကောင်းတာလားသူဝယ်လို့တော့ရေနံစီးမီအိမ်တို့ငါသုံးလုံးရောဘာဖနက်တို့ကမီနီမားကတ်တွေမှာဝယ်လို့မရသူတို့မျိုးနယ်ရှိဈေးတွေကကိုစားမောင်တို့ကုန်းဆောင်ဆိုင်မှာဝယ်မှရသည်ဒီတော့တော်ယုံနှစ်မျိုးတွေကိုမရောက်ဖြစ်တာတိတ်ဆန်လာသည်တော့မဟုတ်ချေဒီနေ့တော့ရက်ွက်ထဲမှာဥကလာကခိုင်းသဖြင့်မျိုးတွေထွက်လာခဲ့ခြင်းဖြစ်၏ဘုန်းကြီးဆုံးကချင်တော့ကြာတသက်လွတ်တံမှာဝယ်ပေးပါဟုအကူအညီတောင်းထားသည်ထို့ကြောင့်လမ်း30မှတ်တိုင်မှာဆင်းပြီးစုလီဖျားလမ်းအတားအထက်ဘက်သို့လျှောက်လာခဲ့သည်တသက်လူဓာတ်မောက်ရနိုင်မည့်နေရာကိုဥကလာကတည်တည်ချာချာညွှန်လိုက်သည်ရဲရင်ရုပ်ရှင်အောင်နောက်ဖက်ကလေးက33လမ်းနဲ့ရှိလေဘာဒီမုံဆိုင်မှာရသည်သူတင်ငိုင်းဆိုင်ငိုင်းဆိုင်လျှောက်လာရင်ဘိုးချုပ်လမ်းနှစ်ဆောင်ရအရောက်တွင်ညာဘက်ကိုကြည့်ပြီးပါဇက်အဟောင်းသားဖြစ်သွား၏ရဲရင်ရုံကိုရှာလို့မတွေ့တော့သူခေါင်းကုပ်လိုက်သည်လမ်းမတာတော့မဖြစ်နိုင်ရဲရင်အောင်ဆိုတာကိုသူမသိရလည်းမဟုတ်ဟိုးရင်တော့ကရှိုလီဆီလိုနာစသောနာမည်ကြီးအိန္ဒိယရုပ်ရှင်တွေနှစ်ခါသုံးခါလာကြည့်ဘူးသည်ညိုတဲ့အရောက်ပေါက်နေတဲ့တိုင်တလောက်တော့မျက်စိလဲစရာအကြောင်းမရှိရဲရင်ရုံဆိုတာပပဝင်းရုံနဲ့မျက်နှာချင်းနိုင်မဲဆိုပြီးလမ်းတစ်ဖက်သို့ဖြတ်ခနဲ့ရောင်ရေးကြည့်လိုက်မိ၏ပပဝင်းရုံကဖြတ်ထားပြီးနေပြီဒါတော့သူသိသည်ပပဝင်းနဲ့မျက်နှာချင်းဆိုင်ဆိုတော့ဟိုဘက်ချက်မျက်နှာချင်းဆိုင်များလားဟုဇဝေဇဝါဖြစ်ချင်သွားမိသည်တန်းကြည့်တော့မြေထာယုံကြီးကိုမြင်ရသည်သူသည်ရင်းရုံနေရာတွင်အုတ်ကျိုးဥပယ်တွေပုံထားသောကွက်လက်ကြီးဖြစ်နေသည်ကိုတန်းတော်ကြည့်နေမိ၏အန်ဝန်နေလိုမပြီးသည်ဓမ္မဝေဘုကရှိသည်သည်ဆက်တနာ၏အရောက်ပြန်နိုင်မှဆုံးကပ်ဖို့မိနိုင်မည်ထို့ကြောင့်ကွက်လက်ကြီးကိုပတ်ပြီး33လမ်းနှင့်ဝင်လာခဲ့သည်လေဘာဒီမုံဆိုင်ကိုရှာမတွေ့ဘဲဖြစ်နေခြင်းသည်အနီးနားမှမိကြည့်တော့ရင်းရုံဖြတ်ရောက်တဲ့မုံဆိုင်လေးပါသွားကြောင်းသိရ၏ဒါကလည်းဓမ္မဝယ်လို့မရကြောင်းဥကလာကိုအချိန်မီပြန်ပြောမှဖြစ်မီဒါမှအခြားတစ်ခုခုအမြန်စီစဉ်နိုင်မည်ပန်းစူရမှတ်တိုင်မှဘစကားစီပြန်မည်ဟုစိတ်ကူးပြီးအောက်ဖက်သို့ဆင်းလာသည်အနော်ရထာလန်းကိုဖြတ်ကူးမဟာဗန်နူလာလန်းကိုဖြတ်ကူးမည်အပြုမှာပင်ပလဖောင်းဆုံးမှရက်နေသောအဖအုပ်ကြီးတယောက်ကိုတွေ့လိုက်ရသည်အဖကြီးမှအသက်အတော်ကြီးပြီး80ကျော်80အတွင်းလောက်ရှိမည်မျက်စိလည်းကောင်းမွန်မြားလောဟာကလေးကိုနှစ်ဖူးပေါ်မှာအလေးပြုသလိုကာပြီးကြည့်နေသည်ခြေုံခြေချဖြစ်နေသည့်ပုံလဲပေါ်သည်လမ်းကူးဖို့အခက်ခဲဖြစ်နေသည်ထင်၏ထိုနေရာမှာလမ်းကလည်းကျဲသည်ကားကလည်းရှုပ်သည်ကားများကဆုလိဖျားကိုကွေ့ပြီးအရှိန်နဲ့ထွက်လာသည်ဖြင့်ဟွေးကနေဟွေးကနေဖြတ်ဖြတ်သွားနေသည်အဖကြီးမှာကုန်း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 နဲ့ရောင်ချာချာဖြစ်နေ၏တစုံတစ်ယောက်မှမကူညီလျင်ဒီနေ့အဖို့ဒီဘက်လမ်းကိုဖြတ်ကူးရောက်ရှိနိုင်စရာအကြောင်းမမြင်ဒီလိုကိစ္စတွေမှာသူကကိုညင်နေကြဖြစ်၏ထို့ကြောင့်အဖွားကြီးအနာတို့သူလျှောက်သွားသည်ကောင်းကျင်တော်ထိုအချိန်တွင်ကားတွေကလည်းရုတ်တရက်ရှင်းသွား၏သူကအဖွားကြီးလက်မောင်းကိုကင်လိုက်ပြီးလာမေဟုပြော၍ပလက်ဖောင်းပေါ်မှလမ်းမော်သူတွေ့ချပီးသည်ထို့နောက်ဂူတဆိုင်ထိန်ကင်ပြီးလမ်းတစ်ဖက်သို့ခေါ်လာခဲ့သည်အဖွားကြီးမှာတုံချီတုံချီနဲ့လိုက်ပါလာသည်တစ်စက်ကလည်းရပါတယ်ကွယ်ကိစ္စမရှိပါဘူးရပါတယ်ကွယ်ဟုတ်တို့တို့ပြောလာ၏လမ်းဤ3ချိုး2ချိုးလောက်အရောက်တွင်ဘင်ကားတစ်စီးလာနေသည်ကိုမြင်ရ၏သူကလက်ပြလက်ရအလိုက်တီးစွာဖြင့်အရှိန်လျှော့ပေးသည်သူတို့လည်းလမ်းတစ်ဖက်သို့ခက်မှန်မှန်ကူပြီးအဖွားကြီးကိုပလက်ဖောင်းပေါ်တွင်တွဲတင်ပေးလိုက်၏ကဲမေးတွားလို့ရပြီဟုသူကပြောလိုက်သည်အဖွားကြီးကသူ့ကိုကြောင်တောင်ကြည့်ပြီးဘယ်ဟုသွားမှာလဲဟုပြန်မေးသည်အမေကြီးတွားစရာရှိရာဆက်သွားပေါ့အမေကြီးကဘဲမှသွားစရာမရှိပါဘူးကွယ်ဗျာဒါနဲ့အမေကြီးမြေလေးကိုမောင်ရင်ကသွားဝယ်ခိုင်းထားလို့စောင့်နေတာ
အဲ့ဒါမောင်ရင်လေးကအမေကြီးလာလာဆိုလို့ဘူးမတီဘာမတီလိုက်လာခဲ့ရတာကွဲ့ဟတ်အခုအမေကြီးဟိုဘက်ကိုပြန်မကူးတတ်တော့ဘူးအဲ့ဒါငါသားပဲပြန်လိုက်ပို့ပေးပါအောင်နော်ဟိုတောင်းတောင်းမမှန်ပြောနေသည်သူဒီစိတ်ကူးဖြစ်သူနှဖူးသူဖြန်းကနေရိုက်လိုက်မိလေဤအထက်ပါဖြစ်ပြတ်တို့သည်ရုပ်ရှင်တို့ဝိထုတို့မှဆိုလျင်ဇက်ကောင်ဤဇရိုက်ကိုမိတ်ဆက်သည့်အနေဖြင့်လကားဇလန်အပေါ်စိတ်ဝင်စားမှုရှိစီရန်ကြိုး၍ခင်းထားသည့်အနေဖြင့်၎င်းပြားလေရေးလေးရှိသည့်သဘောမျိုးဖြစ်၏ခုလဲလူတစ်ယောက်အကြောင်းကိုပြောပြခြင်းတော့ကြာအချက်တစ်ချက်ကိုနမူနာအဖြစ်ထုတ်လုပ်ပြခြင်းဖြစ်၏သူ့နာမည်မှာအောင်ပါလေးဟုခေါ်၏ဒီနာမည်ဖြစ်ပေါ်လာခြင်းအကြောင်းမှလည်းအကြောင်းရှိသည်သူ့ကိုမွေးကနီးသူ့အမေပိုင်းနာနေတုန်းမှထိလက်မှတ်ပွေရန်သူတယောက်အင်းရှိကဖျက်လျှောက်ရင်တရွက်ပဲကြံတော့တယ်နော်တရွက်ကြံတသက်ဆန်းနဲ့ဟုဩသွားသည်အဖေလို့သူကဒါကိုကြားသဖြင့်တိုက်ဆိုင်သည်ဟုတွက်ပြီးရင်းထီလက်မှတ်ကိုဝယ်လိုက်သည်ထိုစမှာပင်သူကလည်းအမိဝမ်းမှထွက်လာပြီးဥဲဟုအောင်ငူလိုက်သည်ဘာလိလဲဟိသူ့အဖေကအတွင်းကန်းသို့အော်မိသည်ဝမ်းဆွဲလက်တွေကယောက်ျားလေးတော်ရီဟုပြန်ဩသည်ထီလက်မှတ်လာရောက်သည့်အချိန်မှမွေးသဖြင့်သူ့ကိုအောင်ပါလေးဟုအမိမဲခေါ်လိုက်လေသည်ထိပ်ဖွင့်သောအခါသူတို့ထိုးထားသောထီလက်မှတ်မှာပေါက်သောပေါက်သည်စူကြီးမဟုတ်1500စုသားဖြစ်၏ဒုတိုင်အောင်သူ့အဖေကတော့အောင်မလေးကိုလက်ကောင်းသူအကျိုးပေးမည်ကလေးဟုသတ်မှတ်ခဲ့လေသည်အောင်မလေးသည်ဂျိုးသားပြီးစိတ်ကောင်းရှိသူဖြစ်၏သူ၏ထူးခြားချက်ကတော့သူတစ်ပါးကိုအလွန်ကူညီလိုသောစိတ်ထားရှိခြင်းပင်ဖြစ်သည်တခုရှိတာကတစ်ဖက်လူကလိုအပ်လိုအကူအညီတောင်းမှကူညီခြင်းမျိုးမဟုတ်သူ့အနေဖြင့်ကူညီသင့်သည်ထင်လျင်လူသည်ဖြစ်စေမလူသည်ဖြစ်စေအတင်းဝင်ကူညီတတ်သည်တချို့လူတွေကကြတော့တကယ်အကူအညီလိုတာမဟုတ်တချို့ကလည်းကိုယ်ကိစ္စကိုသူများဝင်ကူညီတာသဘောမတွေ့တတ်ကြတို့ရတွင်အောင်မလေးကတော့ဒါတွေကိုဂရုမစိုင်စိတ်ကူပေါက်လျင်ဘာမှမစဉ်းစားဘဲဝင်ကူညီလိုက်တာပဲဖြစ်၏တို့ဖြစ်တစ်ခါတလေလိုက်ကန်းစိုးမသိသလိုဖြစ်ရ၏တစ်ခါတလေတလွဲတချော်မတော်မတည့်တာတွေကြုံရသည်ဘာပဲဖြစ်ဖြစ်သူကတော့လူတစ်ဖက်သားကိုဘယ်လိုကူညီရမလဲဆိုတာသာရှာကြံစဉ်းစားမြဲစဉ်းစားလျက်ပင်ရှိလေသည်သူကကျေးဇူးအတင်ခံကျင်တော့ကြာအကျိုးခံစားခွင့်တစ်ခုခုတုံ့ပြန်ရယူကျင်တော့ကြောင့်ကူညီခြင်းမျိုးလည်းမဟုတ်များသောအဖြစ်ကူညီစရာရှိတာဝင်ကူညီပြီးလျင်သူမဟုတ်တယ်လို့မသိမသာနေတတ်သည်ခက်အေးပင်တွားစရာရှိတာဆွတ်ထွက်သွားတတ်သည်ကူညီခံရသူတွေကသာကြောင်တိကြောင်တောင်ဖြစ်ပြီးကြံခဲ့တတ်သည်အောင်မလေးသည်အမိဝမ်းတွင်မှကြွခံနေစေစေကဆာ၍သူမိဘကိုကူညီခဲ့လေသည်ထီ1500စုပေါက်ချင်းမွေးလာပြီးတော့လေတရေကောင်းသောကလေးငယ်တယောက်ဖြစ်လာသည်မိဘကိုဒုက္ခမပေးနှုတ်စာလိုအငူရာမျိုးလည်းမရှိအမေရတရိယာလိုတိုင်မှာတပြွပြွအငမ်းမရဆိုရသည်တချို့ကလေးတွေလိုညာဘက်မအိပ်ဖဲကြီးကြတာမျိုးလည်းမရှိမအိပ်ချင်လင်းလဲမျက်လုံးကလေးအပြူသားနှင်းသူ့ဘာသာငင်းငင်းကလေးနေရသည်တိတ်ဆိုချီလူဖြစ်နေသည့်တိုင်ရက်ကန်ရက်ကန်နှစ်သားနေရသည်နည်းနည်းကလေးတည်ရသောအရွယ်ရောက်သည်နှင်းသူ၏ကူညီခြင်းသောဗီဇာကပြလာသည်တရက်တွင်သူ့အဖေကထမင်းစောစောစသဖြင့်ထမင်းစားမဟေ့ဟုပြောသည်သူ့အမေကဟင်းမကြက်သေးဘူးဟာမင်းဟာနောက်ကျလာ၏လားစောစောစားကြင်ကျမဈေးသွားနေတော့ရှင်ကထမင်းအိုးလေးပါလိတဲထားနေမှာလားကြက်သွန်လေးငရုတ်သေးလေးထောင်းထားနေမှာလားဒီမှာတကူထဲနဲ့အလုံးလုံးနေရတာအဖေနဲ့အမေအပြန်အလှန်ပြောနေကြတာကိုရှင်နှစ်သားအရွယ်အောင်မလေးကကြားသည်နောက်တစ်နေ့ကျတော့အဖေလဲထမင်းစောစောစားရအောင်အမေလဲတတအောင်ဆိုပြီးသူ့အမေဈေးသွားနေတော့အောင်မလေးကထမင်းအိုးတဲသည်တဲရက်လို့တော့မဟုတ်သူ့အမေလှုပ်တာကိုကြည့်ထားပြီးလိုက်လှုပ်ချင်းဖြစ်၏ဆံပနှလုံးထဲရမည်ကိုသူမသိ၃ယောက်စားမှမဟုတ်၃လုံးထဲမည်ဟုသူ့ဘာသာဆုံးဖြတ်သည်ဆန်းစည်းပြီးတော့ရေးထဲသည်၃ယောက်ဆိုတော့ဂျေပလားနဲ့၃ကွက်ထဲသည်မိမမွေးတဲ့တစ်ဖြစ်နိုင်ဝလောက်ကြာမှမိတောက်သည်ထမင်းအိုးတဲထားပြီးနောက်ကျက်သွန်နှာသည်ငရုတ်သီးထောင်းသည်ငရုတ်သီးပဲမျက်စိထဲဝင်သောအခါပူစားပူလောင်ဖြစ်ပြီးဘာလို့ရမလဲမသိသဖြင့်အုံငူသည်ထိုအခါကျမှသူ့အဖေမိဖို့ရဲပြေးဝင်လာသည်မျက်စိကိုရေးစစ်ပြီးချိန်မပေါ်ရေလောင်းလုပ်ပြီးဘလို့ဖြစ်တာလဲမေးရသည်အောင်မလီကအဖေထမင်းစောစောစားရအောင်လုပ်တာဖြစ်ကြောင်းပြပြသည်အမေပြန်လာတော့အခုလိုဖြစ်ရတာသူ့ကြောင့်ငါကြောင့်ဆိုပြီးအဖေနဲ့အမေရန်ဖြစ်ကြသည်အောင်မလီတဲထားသောထမင်းအိုးကလည်းဆံပြုတ်ဖြစ်သွား၏ထမင်းရင်ငှက်သည့်အစင်မရောက်တာကံကောင်းသည်တောင်းငင်လိုက်မိပြီးမတော်လို့ထမင်းရီဘူးလောင်လျင်အောင်မလေးတယောက်ဒီယုတ်ဒီဖြစ်ချင်မှတောင်းဖြစ်လာမည်အောင်မလေးကတော့မမှတ်သေး
အမေကိုကူညီပြီးအဖေကိုမကူညီလျင်မျက်နှာလိုက်ရကြတော့မည်ဟုတွေးသည်ဘာကူညီရရင်ကောင်းမလဲဟုအကွက်ရှာသည်တရွတ်တွင်သူ့အဖေနေလေတရီတမော့အိတ်နေတော့ဇပွဲဘော်ကစေးရံကိုတွေးသည်ယူကြည့်တော့စေးရံအိုးထဲမှာဆေးကြီးတွေတက်နေတာအတော်ထုံနေပြီဖြစ်ကြောင်းတွေ့ရ၏ဟောအဖေတယောက်ကတော့အလုပ်တွေများလွန်းလွန်းစေးရံတောင်ဆေးကြီးမချွတ်နိုင်ရှာပါလားဟုတွေးမိသည်ထို့ကြောင့်လှကြိုးကလေးချောင်းကိုရှာပြီးစေးတံအိုးထဲကစီးကြီးတွေကိုစိတ်ရှည်လက်ရှည်ချစ်ပစ်သည်။ဒါနဲ့အားမရနိုင်သေးပဲသဘောတန်အဟောင်းနဲ့တိုက်ပြီးဆက်ပြိုင်နဲ့တည်တည်ချချာစိတ်ကြောလိုက်သည်။ထို့အခါစေးတံကလေးသည်အတက်ကဲ့သို့ပြောင်းလဲတောက်ပါသွားလျော်သည်။အဖေနိုးလာလျင်အံ့ဩဝမ်းသာသွားအောင်ဇပွဲပေါ်အသားပြန်နေထားပြီးတနည်းအားမှမတိမတာစောင့်ကြည့်နေလိုက်သည်။တအောင်လောက်ကြတော့သူ့အဖေနိုးလာသည်စိလေးစိရန်သမားတို့ထုံးစံအတိုင်းအေယာကနုံနုံချင်းခရင်ချင်တတ်သည်ထို့ကြောင့်စိန်ကြကြတောက်လိုက်မည်ဟုစိရန်ကိုကောက်ကင်လိုက်သည်ပထမမျက်မှောင်ကျုပ်ပြီးကြည့်သည်ပြီးတော့နားမလဲသလိုကြောင့်နောင်နောင်ဖြစ်သွားသည်ထို့နောက်မျက်လုံးပြူလာသည်ဟေးငါစိရန်ကိုဘသူဒါဘာလုပ်လိုက်တာလဲဟုမချင်မရဲလေးတန်ဖြစ်အော်သည်အောင်မလေးအံ့ဩသွားသည်အဖေဘလို့ဖြစ်သွားတာပါလဲတန်တော့သူစိရန်ကိုမမှတ်မိတော့ဘူးထင်တယ်ဟုတ်တော့ဘီအဲ့ဒါတားလုထားတာလေဖဖေကလည်းစေးတောင်ကိုဘလောက်တောင်ပြစ်စလက်ကထားတယ်လည်းမသိဘူးစေးကြီးတွေတက်နေရအများကြီးပဲမနေ့ပြောင်တိုက်ရတယ်သူ့ဖေသည်နှစ်ဖူးကိုပြန်ကနေရိုက်လိုက်ပြီးစိတ်တက်ကြသွားဟန်ဖြေပိတ်လိုက်ပါတော့ကွာဒီလိုစေးကြိုးတက်အောင်တမင်တကာလုထားရတာကွာသွားပါပြီကွာသွားပါပြီစေးတန်သမားတို့မြည်သည်စေးတန်အသက်ဆက်ဆက်ကိုတောက်လို့ခရင်မတွေ့ကြအသားကြွားသွားအောင်ရပ်ပေါင်းများစွာစိတ်ရှိလက်ရှိအချိန်ယူ၍ကျင်ရသည်ဒီလိုနှင့်ဆေးကြိုးတွေထူလာလေစေးတံကတောက်ကောင်းလေးဖြစ်၏ဆေးကြိုးတက်ခြင်းသည်စေးတံသမားတို့အဖို့စေးတံတက်ခြင်းကြောင့်ဂုံယူခွဲတစ်ခုပင်ဖြစ်၏ဒါကိုအောင်မလေးကသိမှမသိပဲကိုသူသည်ကျောင်းမှလည်းတစ်ဖက်သားကိုကူညီတတ်လေသည်ကျောင်းကိုစောစောရောက်အောင်သွားသည်ဆ ्याम မမြောက်ခင်ကြောက်တဲ့မုံကိုကြိုးပြထားသည်ဆ ्याम မစပွဲကိုတန်ရှင်းလှုပ်ထားသည်ကျောင်းကတန်ရှင်ကိုအတင်းလိုက်အလှဲ့ကြလောက်ရချင်းဖြစ်တော့လေသူကတော့ဘသူနည်းဖြစ်ဖြစ်နေတိုင်းဝင်ကူလောက်တက်ဤမုံစားစင်းလင်ဆ ्याम မစားကျင်သောမုံများဝယ်ပေးခြင်းကျောင်းစင်သည့်အခါဆ ्याम မ၏ခြေနှောင်းကိုဆွဲကာကားမှတ်တိုင်ကိုလိုက်ပို့ခြင်းတို့မှသူ၏နေစဉ်လုံနေကြဝတ္တရားများဖြစ်ဤတငယ်ချင်းတယောက်ယောက်မုံမိုးမပါလျင်အောင်မလေးကဝယ်ကြွေးသည်တခါတလေသူမစားဘဲသူများကိုဝယ်ကြွေးတတ်တာမျိုးတောင်ရှိသည်ဗလာစာအုပ်မရှိသူကိုသူ့စာအုပ်တွေကခွဲပေးခြင်းကျောင်းပြန်များပြေစာနောက်ကျနေသူကိုစာကူပေးခြင်းတို့မှသူအတွက်ရိုးနေပြီဖေတားသောင်းငယ်ချင်းတယောက်ကတိတ်ဆင်းရတာဖေကသူ့မှာညမစာဖတ်စာမရှိလို့တဲ့အာတားစာကိုပေးလိုက်ပြီတောက်တုတ်ထွက်ဝယ်ပြီနော်ဆိုတာမျိုးလဲလုပ်တတ်သည်သူ့တငယ်ချင်းလွယ်အိတ်ကစုံနေလို့သူ့လွယ်အိတ်ကိုပေးပြီးသူကလွယ်အိတ်အစုတ်ကြီးနဲ့အိမ်ပြန်လာတတ်တာမျိုးလဲမကြခနာတရက်မှာတော့တင်ချဆီအမကအင်စာတွေကိုတယောက်ချင်းလာပြခိုင်းသည်တွတ်မလာသူတွေကိုရိုက်သည်အောင်မလေးကတော့အလုံးတွက်လာပြီသားဖြစ်၍ခက်အေးအေးပင်နေသည်သူကနောက်ဆုံးနှမ်းမှထိုင်သူဖြစ်၏အလယ်နှမ်းမှထိုင်နေသောတငယ်ချင်းတယောက်ကဆ ्याम မအလယ်မှာအောင်မလေးကြီးတို့လှစ်ကနေကူလာပြီးဟေးရမုံစားစင်းငယ်တိတ်မရှိတော့ဘူးဒီတော့မင်းအိမ်သာပြဖို့အလှည့်ရောက်မှာမဟုတ်တော့ဘူးကွာငါတို့လက်ရရောက်မှာပဲငါတွက်မလာခဲ့ဘူးကွာအဲမင်းဆောင်ငါ့ကိုငှားကွာမင်းဆောင်နဲ့ငါတွက်ပြလိုက်မယ်ဟိုအကူအညီတောင်းသည်အောင်မလေးကလည်းကိုညီဖို့ဆိုရင်ညံ့တဲ့သူမဟုတ်ရေးစာအုပ်ကိုပေးလိုက်သည်။ဟိုကောင်လည်းသူ့လက်ကြတော့ခက်တီတီနဲ့သွားပြသည်။ဆ ्याम မဒီစာအုပ်ထဲမှာတွတ်ထားသောပုံစံတွေကိုကြည့်ပြီးဟမ်ဘလို့လို့တွတ်ထားတာလဲအကုန်တလွဲတွေကြီးပဲမနေ့ကတင်တော့သေးသေးချာမကြည့်ထားဘူးလား။ဟိုပြောရင်ကြိမ်လုံးကိုလှမ်းကင်လိုက်သည်။ဟိုကောင်ကလည်းကြောက်ကြောက်လန့်လန့်မှုတတရာရလိုရညာပြောမိပြောရပြောထားသွားသည်။ဟိုဒါကျွန်တော်တွတ်ထားတာမဟုတ်ဘူးအောင်မလေးတွတ်ထားတာဤသို့ဖြစ်အလိမ့်ပေါ်ပြီးနှစ်ယောက်စလုံးရိုက်ခိုင်းရလေသည်ဤကဲ့သို့သောအောင်မလေးသည်အရွယ်ရောက်လာတော့လဲသူများကိုကူညီစေကူညီမြဲပင်ဖြစ်၏အသက်ရွယ်လိုက်ကူညီပုံကတော့ပြောင်းလဲလာသည်လူပြောပေါ့ရဲ့တွင်ရည်စားစာမပေးရသောသူတငယ်ချင်းအများအတွက်သူကကိုစားသွားပြပြသည်ဖြင့်ထိနှင့်အရိုက်ခိုင်းရဘူးသည်သူကလမ်းသွားလျင်လဲအမှတ်တမဲမနေတဲ့ဘသူများအကူအညီလိုမလဲဟုကြည့်ရှုရှာဖွေရင်းသွားလေးရှိသူဖြစ်၏တွိုင်းလာရင်ကားတစ်စင်းပြက်နေတာတွေ့လျင်ဘာဖြစ်တာလဲဘာလုပ်ပြရမလဲဟူမေးသည်ကားတွန်းပေးဖို့လိုလျင်ဝင်တွန်းပေးသည်ကားဆက်နိုးသွားသည့်အခါတချို့ကလက်ဖက်ရည်ဖို့ပေးသည်သူကတော့ယူလို့မရှိ
တချို့ကားပိုင်ရှင်တွေကတော့ကားပြတ်နေတော့ငါသားမျက်နှာငယ်လေးနဲ့အကူအညီတောင်းနေတော့လေကားဆန်လို့သွားပြီဆိုလျင်လှည့်ကြည့်ပြီးပြုံးပြနှုတ်ဆက်သွားဖို့တောင်းတတိမရတချို့လဲဝူးကနေမောင်းထွက်သွားတတ်သည်အောင်မလီတယောက်မှသာနေပူကျဲကျဲမှာတွန်းရသဖြင့်ချွေတန်တရွှဲရွှဲနေဘွနိနေသောကားကိုတွန်းပေးရင်ကားဝင်းရသဖြင့်ပစိုးမှာဆွန်ဆက်ဆင်လျက်ကြံရက်တတ်သည်တခါကလည်းမြေပရိသတ်အယောင်းဆိုင်မှာချင်းမောင်တခွားဆတ်သောမျိုးစေ့များသွားဝဲသည်တွင်ပြီးကွက်လမှာဆိုင်ရန်ဖြစ်သည်ဆိုင်ကပိတ်ဖို့ပြင်ဆင်နေပြီဖြစ်၍တောင်းမှန်ပြီးဝယ်ခဲ့ရသည်ဆိုင်မပြန်ထွက်လာပြီးနောက်ဒီဘက်တွင်မရောက်ဖြစ်တာကြာပြီဖြစ်၍ကံတော်ကြီးဆောင်မှာဟိုးဒီဒီလျှောက်သွားနေမိသည်တနည်းအားဖြင့်ကားထစင်ရထားတာတွေ့ရ၏အစီလာပါလာတော့တည်တည်ချာချာမသိကားကတော့အကောင်းစားဆိုတာသိကြသည်ဒီလိုကားမျိုးဒဇင်းလောက်ရှိရင်စိမ့်မယ်ဟုစဉ်းစားနေတော့ကားဤနောက်မီးပွင့်နေတာသတိပြုလိုက်မိသည်ကားထဲမှာလူများရှိနေမလားဟုကားနာသူလျှောက်သွားပြီးကြည်သည်အစိမ်းရောင်မှန်တွေအကုန်ပိတ်ထားသည်သူရတွင်အထဲမှာတော့လူရိတ်လိုလိုရိုးတိုးရိတ်တိတ်တွေ့သဖြင့်ကားကိုယ်တဲကိုပုတ်ပြီးခေါ်လိုက်သည်ဘေးမှတစ်ချက်မှာပါဝါနဲ့ဖြစ်၍ညင်းညင်းသာသာကလေးပွင့်ကြသွားသည်ကားထဲမှာတော့အသက်30ကျော်အရွယ်ခတ်ချော့ချော့ခတ်တောက်တောက်လူရဲတယောက်နဲ့အသက်40ကျော်လောက်ရှိမည့်အယုတ်ခတ်ဆိုးဆိုးမိန်းမတယောက်တို့ထိုင်နေတာတွေ့ရသည်ဘာလဲကားထဲမှာလူရဲကခက်ဆက်ဆက်မိသည်အောင်မလေးကကားနောက်မီးဘက်ကိုလက်ညှိုးထိုးပြပြီးဟိုဟိုလေးနောက်မီးလင်းနေတယ်ဘာပြောလဲမိမကြီးအထစ်တလန့်ရေရွတ်တန်းထွက်လာ၏ဩနောက်မီးလေးနောက်မီးမင်းကဘာဆိုင်လို့လဲလူရဲကဟောက်လိုက်သည်အောင်မလေးတွန့်ငနေဖြစ်သွားပြီးအေးဟုတ်ဟုတ်ကဲ့ဘာမှမဆိုင်ပါဘူးဟုပြောပြီးကိုကိုကလေးလဲထွက်လာရသည်စိတ်ထရတော့သူတို့ကဗရှိကုံမှာဆိုလို့အကောင့်နဲ့လည်းသတိပေးရသေးတယ်။ဟိုရေရော့မိ၏။သူဒီရန်ကုန်မြို့ထဲသို့ထွက်လာခဲ့ရပြန်သည်။ယခုတခါလဲသူကိစ္စမဟုတ်။ရက်ွက်ထဲမှာလူတရားမွတ်စလင်ဆေးုံမှာတက်နေသဖြင့်ထိုသူ၏အိမ်မှာထမင်းပိုခိုင်း၍လာပို့ခြင်းဖြစ်၏။အင်းကလူတွေမအား၍သူကပို့ပေးခြင်းဖြစ်ကြောင်းလူနာကိုပြောတော့ဒီတောက်ကောင်မှာဘာတွေလုပ်နေလို့မအားရတာလဲ။လူနာထက်များပို့အရေးကြီးတာရှိလို့လား။ငါစေးုံတက်နေရတဲ့အကြိုက်တွေပြီငါကူရမှာလင်းငယ်တွေများချိမ့်တွေနေလားမသိဘူးဟိုလူနာကမစီမဆိုင်သူ့ကိုဟိန်ဟောင်းနေသေးသည်အောင်မလီကဟုတ်ပါဘူးဗျာအခုမိမစေးဘွားကအတွက်ငွေလိုလိုသွားချရမှာမဟုတ်လို့ပါစေးရလည်းဈေးကြည့်တယ်မဟုတ်လားဓာတ်တော်စီစေးုံကကုသိုလ်ပြစေးုံမို့လို့တချို့စေးတွေဝယ်စရာမလိုပဲအလကားပေးလို့တက်တာညနေကျတော့ဆက်ဆက်လာပါမယ်လို့မှားလိုက်ပါတယ်ဟူချော့မော့ပြောပြီးထမင်းကြွေးရသည်လူနာကလမ်းလျှောက်လို့မရသေးသဖြင့်သူ့သွားထားသော CEO ကိုအောင်မလီကတွန်ပေးခဲ့ရသည်။စေယုံကပြန်ထွက်လာပြီးနောက်အင်ဂျင်နီယာကမှတ်တိုင်စီသို့လျှောက်လာခဲ့သည်။တရင်ဆက်ဆိုင်မှမဟာဗန်နူလာလမ်းကိုဖြတ်ကူးမြည်ပြုစဉ်ဟိုတခါလမ်းတွဲကူးပေးခဲ့ရသောအဖွားကြီးကိုပလက်ဖောင်းစုံမှရက်လျက်တွေ့ရပြန်သည်။အဖွားကြီးမှာဟိုတခါကလိုပင်လဝါကလေးဖြစ်အလင်းရောင်ကိုကရင်လမ်းတစ်ဖက်သို့ကြည့်နေသည်။အောင်မလီဟိုတခါကိစ္စကိုသတိရ၍တစ်ချက်ပြုံးကြည့်ပြီးဘေးမှဖြတ်အလျှောက်တွင်တားလေအမေရို့တခုလောက်ကူညီသားမှာကွယ်ဟူအဖွားကြီးကလှမ်းပြောသည်ကူညီပါဆိုသောစကားကြားရသောအခါအောင်မလေးခြေလှမ်းတုံပြီးရလိုက်၏ဘာလဲမေမေဟိုဘလန်းကူးခြင်းလိုပါကွယ်ကားရီယာရှုပ်လွန်းလို့အဲ့ဒါတစ်စိတ်လောက်ကူညီပါလားရပါတယ်မေရဲ့ဒါပေမဲ့ရင်တစ်ခေါက်ကလိုတော့ဟိုဘလန်းရောက်တော့မှဒီဘက်ပြန်ပို့ပေးပါအောင်လို့မလုံးနဲ့နော်အောင်မလေးကပြောလိုက်ရအဖွားကြီးခန္ဓာများစဉ်းစားသလိုတည်ဝင်နေပြီနော်အောင်မလေးကိုမျက်လုံးလေးမေးပြီးတည်တည်ချာချာကြည့်သည်ထို့နောက်ရေလိုက်ပြီးဟိုးလက်ဆက်သက်တော်ဟိုတခါလမ်းကူဖို့ခေါ်သွားတဲ့ငါသားဦးအဲ့ဒီတော့ကမင်းကလည်းလာအမေကြီးဆိုပြီးဆွဲခေါ်တော့အမေလည်းဘူးမသိဘာမသိနဲ့လိုက်ခဲ့တာပေါ့ဒီတခါတော့တကယ်ကူးကျင်လို့ပါကွယ်မြင်းမလေးကကြောင်းဝင်ရဲဆိုတော့ကို့ဘာသာပဲမွေးငါသွားစားကျင်လို့ပါကွယ်ကဲဒါဆိုလေလာလေးမေကြီးအောင်မလေးကအဖွားကြီးကိုလက်တွဲ၍လမ်းတစ်ဖက်သို့ကူသည်လမ်းကူးရင်းကလည်းအဖွားကြီးမှာကျေးဇူးပါပဲကွယ်ဟုတတူတူပြောနေသေးသည်လမ်းတစ်ဖက်ပလက်ဖောင်းဤသို့အရောက်တွင်ကားတစ်စင်းကိုကွယ်၍ဆောင်နေသောရင်းနှင်းရဲ့တစ်ဖက်ဝင်တဦးမှာရုတ်တရက်ထွက်လာပြီးရှေ့မှပိတ်ရရင်ပြုံပြုံကြီးစီကြိုနေလေသည်ကဲဒီကားပေါ်တက်ကြပါအောင်မလေးလမ်းမောင်းကိုကမ်း၍ကားကိုညွှန်ပြရင်းရင်းနှင်းရဲကပြောသည်အဖွားကြီးကနေပါစေကွယ်ကားနဲ့လိုက်ပို့စရာမလိုပါဘူးအမေက38လမ်းနဲ့သွားမှာပါဟုပြောနေသေးသည်ရင်းနှင်းရဲကလိုက်ဖို့မလို့မဟုတ်ဘူးဗျမ
人家个人偏不够了，也就了，给大家吧。好家马上会上家吧。阿妈哩妈，阿爸去过家婆这点别的地。阿爸去妈家婆来巴拉人，都卡巴呗，都卡巴呗，好爷爷那地。阿妈哩地都给查查，阿爸去阿抓大西部尼亚地。苦罗说看阿拉来都单位么见，好有啥米地。人苦阿妈都个乌场夸给阿乌。熊我要到阿抓家上来尼亚边呐。单位上下的，阿妈哩是嘛都调查阿达多起的，阿爸子子嘛个没闲阿啥问，为上阿只打靶的，阿妈哩那片都阿达都上边拖大路亚多嘞，阿爸子哥别么他个奶，阿爸子因我代表被无事故亚多嘞，苦钱做哎嘛不嘛是嘛好苦，人家家嘛路上边要家嘛，好阿爸子个表的片看那边的，老宋么得打的片，阿爸子阿达都起的我片单位上边来的。没有多加罗班的龙马嘞，和阿花几个没得的，今朝转不班呢，几楼来办没？和表来呀的，一乖，毛面几大接触吧呗，底下给啥边没几多英文堂给吧，塞边他人我边边办没？麻烦卢老板娘来安来来嘛，多见卢梅人卢兰弟嘞，要把人没意，没意大底下边人，两股人么麻烦人呢，股来开掉他们股呢喏，掉要股多看哦。好，阿妈哩个生米茶的片马来亚弟弟，阿婆子给啥比了，都给啥生产亚弟。张文喜都个没记着，南安大哥巴里人阿帮他个，每边有比南玉路亚弟好表弟。刚刚老早都是嘛南安大哥巴的片，阿帮他个比拖拉亚弟。这小路面的少让那看靠得苦，那看那先比没多家，都面边是个么苦呀，连没奶好苏家的。阿妈哩阿罗把那先比没给的连的。姑娘那看出来是脸哦，俺那内心比没啥好表扬的脸面。我姑娘俺们那昂，对面那个来下你都讲没啦？都跟咱大哥个，姑娘是俺那中午中午不怕那个里头啷么的？大里阿妈，姑娘不阿款来那中午的。我住那个地方外，开大人那块比外先。是对面那个我们那片马上来点比多马片白来先，那些阿伯个家都阿龙我阿土边接触点些白来先。加麻痹更加麻醉。